အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့စိတ်ဝင်စားစရာ geometry သင်ချဖို့စတဲ့ပုံကိုတွေ့ပြတော့မှာဖြစ်ပါတယ်။ပေးချက်ကတော့စဝိုင်းနှစ်ခုရှိပါတယ်။ဗဟု O ရှိတဲ့စဝိုင်းအကြီးရှိပါတယ်။နောက်ပြီးတော့ဗဟု P ရှိတဲ့စဝိုင်းအသေးရှိပါတယ်။ဒီစဝိုင်းနှစ်ခုက interior tangent second state ဖြစ်ပါတယ်။ဒီစဝိုင်းနှစ်ခုရဲ့ horizontal gap ကပုံမှန်ပြထားတဲ့အတိုင်း18 cm ရှိပါတယ်။စဝိုင်းနှစ်ခုရဲ့ vertical gap တစ်ခုစီကလည်းပုံမှန်ပြထားတဲ့အတိုင်းပဲ10 cm စီရှိပါတယ်။ပုံစံမှာမိထားတာကတော့ဒါကြမ်းပုံအနီအောင်ခြေထားတဲ့ area ကိုရှာရမှာပဲဖြစ်ပါတယ်။အခုပို့စာကိုစပြီးတော့စဉ်းစားပါမယ်။အနီအောင်ခြေထားတဲ့ area ကိုလိုချင်နေဆိုရင်စဝိုင်းကြီး area တွေကနေပြီးတော့စဝိုင်းအသေး area ကိုနှုတ်ရပါတယ်။စဝိုင်းရဲ့ area ရဲ့ formula က pi r square ဖြစ်ပါတယ်။ဒါကြောင့်ဒီပို့စာမှာစဝိုင်းတစ်ခုစီရဲ့အချင်းဝက်ကိုရှာစရာလိုပါတယ်။ r ဆိုတာကအချင်းဝက်ဖြစ်ပါတယ်။ပထမဆုံးစဝိုင်းကြီးကိုကြည့်ပါမယ်။စဝိုင်းအကြီးရဲ့radius အချင်းဝက်ကို x လို့ထားလိုက်ပါမယ်။ radius က x ဖြစ်တဲ့အခါမှာဆိုရင်ပုံမှန်ပြထားတဲ့အဝိုင်အောင်လေးနဲ့ဆွဲထားတဲ့မြင်က x - 18ဖြစ်ပါတယ်။အမှတ် O ကနေပြီးအပေါ်ဦးတည်ပြီးဆွဲတဲ့အချင်းဝက်ကလည်း x cm ရှိပါတယ်။ဒီထဲမှာ horizontal gap ကိုနှုတ်လိုက်တဲ့အခါပုံမှန်ပြထားတဲ့အတိုင်းပဲ x - 10 cm ရပါမယ်။ဒီလိုပါပဲ O ကနေပြီးတော့အောက်ကိုဆွဲတဲ့မြင်ကလည်း x - 10 cm ရပါတယ်။သူတို့နှစ်ခုကတူပါတယ်။O ကနေပြီးတော့လက်ရဘက်ကိုဦးတည်ဆွဲထားတဲ့မြင်ကအချင်းဝက်မြင်က x cm ရှိပါတယ်။နောက်တစ်ဆင့်မှာတော့ intersecting chord theorem ကိုသုံးပါမယ်။စဝိုင်းတစ်ခုမှာ၄ကျုပ်နှစ်ချောင်းဆွဲထားတယ်။ဒီ၄ကျုပ်နှစ်ချောင်းကအမှတ်တစ်ခုမှာဖြတ်သွားတယ်ဆိုရင်၄ကျုပ်တစ်ချောင်းစီမှာနှစ်ပိုင်းရပါမယ်။ပထမ၄ကျုပ်မှာရှိတဲ့အပိုင်းနှစ်ပိုင်းကို AB ဒုတိယ၄ကျုပ်မှာရှိတဲ့အပိုင်းနှစ်ပိုင်းကို CD လို့ပြောမယ်ဆိုပါစို့။ A နဲ့ B မြောက်လက်က C နဲ့ D မြောက်လက်နဲ့တူပါတယ်။အခုပုံမှာဆိုရင်စဝိုင်းအသီးကိုကြည့်ပါမယ်။စဝိုင်းအသီးမှာ၄ကျိုးနှစ်ချောင်းဖြတ်သွားပါတယ်။ကလန့်ဖြတ်မြင်မှာဆိုရင်တော့အပိုင်းနှစ်ပိုင်းရှိပါတယ်။လျာတွေက x - 18နဲ့ x 3ဖြစ်ပါတယ်။ဒီနှစ်ခုမြောက်လက်ကဒေါင်းလိုက်အပိုင်းနှစ်ပိုင်းဖြစ်တဲ့ x - 10မြောက်လက်တွေနဲ့တူပါတယ်။ polynomial တွေကိုပုံမှန်တိုင်းပဲဆက်ပြီးတော့ရှင်းပါမယ်။ x - 18 times x ဆိုတာက x ² - 18 x equals x - 10 the whole square ဆိုတာကx ² - 20x plus 100ရပါတယ်။ x square ရင်ကြည့်ပါတယ်။ 20x ကို equation ရဲ့လက်ဝဲဘက်ကိုပို့လိုက်တဲ့အခါမှာဆိုရင် 2x equal to 100ရပါတယ်။ x equals 50 cm ရပါတယ်။ x ဆိုတာကစဝိုင်းအကြီးရဲ့ radius ပဲဖြစ်ပါတယ်။ပုံမှန်ဆိုရင် x နေရာမှာ50လို့ရေးလိုက်ပါမယ်။ x - 18ဆိုရင်32ရပါတယ်။အခုအပြောင်နဲ့ဆွဲထားတဲ့မြင်လေးကစဝိုင်းအသေးလေးရဲ့အချင်းဝက်ဖြစ်ပါတယ်။32နဲ့50ပေါင်းရင်82 cm ရပါတယ်။အချင်းက82 cm ဖြစ်တဲ့အတွက်ကြောင့်မို့လို့အချင်းဝက်က41 cm ရှိပါတယ်။စဝိုင်းကြီးရဲ့ radius က50 cm ဖြစ်တဲ့အတွက်ကြောင့်မို့လို့ area ရဲ့ပုံသဏ္ဍာန် pi r square တွေမှာအစားထိုးနိုင်မယ်ဆိုရင်2500 pi cm square ရပါတယ်။စဝိုင်းသေးရဲ့ radius 41 cm ကို pi r square မှာအစားထိုးမယ်ဆိုရင်1681 pi cm square ရပါမယ်။ဒီ area နှစ်ခုရဲ့ခြားနားချက်ကမိထားတဲ့လာချမ်းပုံစံအနီရောင်နဲ့ခြေထားတဲ့ area ပဲဖြစ်ပါတယ်။နှုတ်လိုက်တယ်ဆိုရင်819 pi cm square ရပါတယ်။ဒါကတော့ဒီပုံစံရဲ့အဖြေပဲဖြစ်ပါတယ်။အခုလိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။